နိုင်ငံအနေနဲ့နိုင်ငံသားတို့ရဲ့အကျိုးစီးပွားအတွက်အသေးစိတ်စီစဉ်ဟန်တာရွေးတိုင်းကြောင်တက်မှတ်ပေးပါရန်ပြည်သူလူတော်ဥက္ကဋ္ဌကြီးမှတဆင့်လွတ်တော်သို့တင်သွင်းအပ်ပါရှင်။အန်အယ်ဒီဦးဆောင်တဲ့အစိုးရတဲ့တက်လာကန်ဒီအခုပြောင်းကာလမှာနိုင်ငံရဲ့စီမံကိန်းတွေကိုပုဂ္ဂလိကလက်ကိုအလျင်မြန်လွှဲပြောင်းရောင်းချနေရတာတွေဟာပြည်မြင့်နာမှုမရှိတဲ့ပြင်ပြည်သူတွေလည်းဆုံးရှုံးနေနိ
ပြည်ထောင်စုအစိုးရကိုတိုက်တွန်းခဲ့တာဖြစ်ပါတယ်။ နိုင်ငံတော်အစိုးရကရွတ်တော်လည်ပြည်နောက်ပိုင်းဆောင်ရွက်နေတဲ့နိုင်ငံပိုင်းနိုင်ငံပိုင်စိုးရိမ်များနိုင်ငံပိုင်စည်းဝေးလူမများများကိုအလီအစလိုငားရရလွှဲပြောင်းရောင်းချမှုဩတရိကပိုင်ပြုလုပ်မှုစီမံကိန်းများကိုနေရာတကျမရှိမှလည်းအစောင့်တရင်ခွင့်ပြုနေမှုကျူးကျော်များကိုအာရမဖယ်ရှားမှုနိုင်ငံတော်ပိုင်တရားစတာများကိုလိုအပ်သောဆောင်ရွက်မှုများသဘောတူညီနိုင်မှုများမပြုလုပ်ပဲအစိုးရတောင်မလွှဲပြောင်းမီ အလီမြန်စီမံခံခွင့်ကိုမှုစသည့်လို့နိုင်ငံတော်နဲ့နိုင်ငံသားတို့ရဲ့အကျိုးစီးပွားအတွက်အသေးစိတ်စီစဉ်ဟန်တားရွေးတင်ကြံတက်မှတ်ပေးပါရန်ပြည်ထောင်စုဆိုရအောင်တိုက်တွန်းရောက်ရေးကြီးဆိုလို့ပြည်သူလူတော်ဥက္ကဋ္ဌကြီးမှတဆင့်လွတ်တော်သို့တင်ပေးအပ်ပါရရှင်။ဘာလို့အကျဉ်းစုတင်ပါလဲ။ရွှေကောက်ပွဲအနိုင်ရထားတဲ့ NLD အစိုးရအနေနဲ့အာဏာလွှတ်ပြောင်းရယူဖို့နဲ့အစိုးရအတွက်ဝန်ထုပ်ဝန်ဖို့ဖြစ်စေတာမျိုးလဲမလုပ်သင့်ဘူးလို့ပြောပါတယ်။ဒေါက်ခင်ဆန်းလိုင်ကတော့ကွန်လင်းမြင့်သားမှုအားနည်းနေတဲ့နိုင်ငံတော်စီမံကိန်းနဲ့စီးပွားရေးလုပ်ငန်းတွေကိုပြန်လည်တက်မှတ်ပေးခြင်းနဲ့ဆန္ဒသာရှိတယ်လို့ဆိုပါတယ်။ တောင်လေးမြေကိစ္စဆိုရင်ကျွန်မတို့ရှင်လုံးပြောခဲ့တယ်လက်ဗရောင်းတောင်ဆိုလို့ရှိရင်လည်းကျွန်မတို့ဒါတွေပြောခဲ့တာပါအဲ့တော့သို့တော်လည်းဒါတွေကအရေးယူဆောင်ရွက်မှုတွေလည်းမရှိဘူးအဲ့တော့အဓိကပြောချင်တာကကိုယ်အစိုးရလွှဲပြောင်းလောက်ခံပြီးကာလမှာဒီကိစ္စတွေဟာလင်းလင်းမြန်မြန်ပို့ပြီးတော့ကြက်ကြက်ပြက်ပြက်လှုပ်လာတာတွေရှိတဲ့အတွက်ကြောင့်နောက်အစိုးရရဲ့လက်ထက်မှာဝင်လို့ဝင်မဖြစ်
अजोशी माँ बाबा जाने जो डी आर ए गाँव नहीं मैं नहीं सो रहा भी दुआई नहीं रही आई एडवा जाऊँगी दिल्ली डॉगर अजोशी माँ।